အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ channel ကပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဒေဝယူယူ channel အားဆိုရင်ဗေဒင်ကြီးတရားများနဲ့လောကီပညာရပ်များကိုတင်ပေးနေတဲ့ channel တစ်ခုဖြစ်ပါတယ်ကျွန်တော်ရဲ့တင်ဆက်မှုဟာမိတ်ဆွေများအတွက်အကျိုးတစုံတရာရှိမယ်ဆိုရင် like ဝန်မှန်များဝင်ရေးနိုင်သလို subscribe ဆိုတဲ့အနည်းရောစာတန်းကိုမနှိပ်ရသေးရင်လည်းနှိပ်ပေးထားဖို့တောင်းဆိုအပ်ပါတယ်။မိတ်ဆွေများအတွက်အကောင်းဆုံးဖြစ်အောင်တင်ဆက်ပေးနေပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျ။ခொနေရသာသမီအားလုံးမင်္ဂလာပါ။ဆရာကတော့ဗေဒီယရိယာဆရာထူးမြောက်ဖြစ်ပါတယ်။ဒီနေ့ဆရာပြောပြသွားမယ့်ယရိယာလေးရပါတော့။ဆယ်လာပိုင်းတစ်လလုံးလက်ရွှင်လက်ပွင့်ငွေဝင်စေမဲ့ယရိယာလေးကိုပြောပြပေးသွားမှာဖြစ်ပါတယ်။ဆရာတို့ဆယ်လာပိုင်းမှာလူတယောက်ကငွေဝင်ဖို့အတွက်ဆိုရင်လက်ရွှင်နေဖို့လိုပါတယ်လက်ပွင့်နေဖို့လိုပါတယ်เนาะလူတယောက်ကငွေဝင်ဖို့အတွက်လက်ရွှင်လက်ပွင့်နေမှငွေဝင်မှာဖြစ်ပါတယ်လူတယောက်ကလက်ပိတ်နေတာတို့เนาะလက်မရွှင်တော့တာမျိုးဖြစ်နေရင်ငွေမဝင်တော့ပါဘူးငွေဝင်နေသွားမယ်ငွေကြီးခက်ခဲလာတတ်ပါတယ်အဲ့ဒါကြောင့်မလို့ဆရာတို့ငွေဝင်ဖို့အတွက်ပထမဦးဆုံးအရေးကြီးတာလူတယောက်မှာလက်ရွှင်ဖို့လိုတယ်လက်ပွင့်နေဖို့လိုတယ်ဒါမှအဖက်ဖက်ကနေပြီးတော့လေငွေဝင်လာမယ်အရက်ဆယ်မျက်နှာကနေပြီးတော့လေငွေဝင်လာမယ်ဆရာအခုပြောပြသွားမယ့်ယရိယာလေးဟာဆယ်လာပိုင်းတစ်လလုံးလက်ရွှင်လက်ပွင့်နေမယ်ယရိယာဖြစ်ပါရဲ့ဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့လက်ရွှင်လက်ပွင့်လာပါလိမ့်မယ်ငွေဝင်လာလိမ့်မယ်ဆိုတာကိုဆရာအာမခံပါလေဒီယရိယာလေးကိုမပြောပြခင်မှာဒီဆရာရဲ့ဗီဒီယိုထူးမြောက်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါကမ္ဘာဆရာတရားတစ်ခါနေစဉ်တင်ပေးတဲ့ယရိယာတွေကိုတွေ့ရမှာဖြစ်ပါတယ်။ဆရာတရားတစ်ခါနေစဉ်တင်ပေးတဲ့ယရိယာတွေကိုဒါနေစဉ်ပုံမှန်လေးလိုက်လုပ်ပေးပါ။စီးပွားရေးတွေအလုပ်တိုင်းတွေဝင်ရေးကြီးတွေအဆင်ပြေစေရမယ်လို့ဆရာအာမခံပါတယ်။အခုပြောပြသွားမယ့်ယရိယာလေးကိုဆရာအခုပြောပြသွားမယ့်ယရိယာလေးကိုလက်ရွှင်လက်ပွင့်ကျင်တဲ့သူတွေဝင်ဝင်ကျမ်းကျင်တဲ့သူတွေထီချဲပေါက်ကျင်တဲ့သူတွေရောင်းဝယ်ကောင်းကျင်တဲ့သူတွေဈေးရောင်းကောင်းကျင်တဲ့သူတွေတူတီတူတီပေါက်ကျင်တဲ့သူတွေအကျွေးကျင်ကျင်တဲ့သူတွေအကျွေးပြန်ရကျင်တဲ့သူတွေဝေကြီးခက်ခဲနေလို့ဝေကြီးအဆင်ပြေနေတဲ့သူတွေတေချာလေးလိုက်လို့ပါဒီရရပြုလုပ်ပြီးပြီဆိုတာနဲ့၃ရက်အတွင်းမှာပဲလက်ရွှေလက်ပွင့်လာလိမ့်မယ်ဝေဝင်လာလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်เนาะဆရာတို့ဒီရရလေးကို၂ရက်ပေါ့เนาะ၂ရက်၁၀လ2020မှာပြုလုပ်ရမှာဖြစ်ပါတယ်เนาะ၂ရက်နေ့၁ရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်၂ရက်နေ့မနက်၅နာရီကနေမနက်၇နာရီခွဲအတွင်းကိုဆရာတို့ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ကိမ့်မုတ်ပေါ့เนาะကိမ့်မုတ်သုံးချက်ကတ်လို့ရမှာဖြစ်ပါတယ်။ကိမ့်မုတ်မရှိရလူတွေကကိမ့်ချောက်ကတ်လို့ရပါတယ်။ကိမ့်မုတ်လည်းရတယ်၊ကိမ့်ချောက်လည်းရတယ်။သုံးခုပေါ့နော်။သုံးခုကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လို့မယ်။ပြီးရင်ဆရာတို့ကော်ဖီပေါ့နော်။ကော်ဖီတစ်ခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လို့မယ်။ပြီးရင်ဆရာတို့စီပီးပေါ့နော်။ဖျောင်းနိုင်အဖြူရောင်တစ်တိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်မယ်။ဖျောင်းနိုင်ကအဖြူရောင်ဖြစ်ရပါမယ်နော်။ပူဇော်မယ်။ပူဇော်ပြီးပြီဆိုတာနဲ့ပေါ့နော်။ဆရာတို့အရှိဘတ်ပေါ့နော်။အရှိဘတ်ကိုမျက်နှာမူပြီးတော့ဆရာတို့တန်ဖိုးတေကာလာကို9ခေါက်ယွတ်ပါမယ်။တော့ဆရာတို့ထိုင်ပြီးတော့ယွတ်လို့လည်းရတယ်၊ထပြီးတော့ယွတ်လို့လည်းရတယ်။အစီပြေသလိုယွတ်ပါ။အရှိဘတ်ကိုမျက်နှာမူပါ။ကိုနေတဲ့ဘက်ကနေကိုနေတဲ့အရက်ပေါ့နော်။ကိုနေတဲ့အရက်ကအရှိရက်ကဘယ်ဘက်တော့အရှိဘတ်ကိုမျက်နှာမူပြီးတော့တန်ဖိုးတေကာလာကို9ခေါက်ယွတ်မယ်။ယွတ်ပြီးပြီဆိုတာနဲ့ဆရာတို့ပေါ့နော်။စူတောင်းရမှာပေါ့နော်။စူတောင်းရမှာဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို2ရက်နေမှာကော်ဖီတစ်ခွက်ကိမ့်မုတ်သုံးချက်နဲ့စီမီးအဖြူရောင်တစ်တိုင်ကိုကတ်လူပူဇော်ပါတယ်ကတ်လူရသောစေတနာတရားတရားမြတ်ကြမြတ်တာများကြောင့်တပည့်တော်သည်ဆယ်လာပိုင်းတစ်လလုံးဝင်ဝင်ပါသည်လက်ပွင့်ပါသည်လက်ရွှင်ပါသည်နော်လိုတိုင်းတော့ဆောင်းတိုင်းမှရပါသည်ဆိုပြီးဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီရတရားပြုလုပ်လို့ပြီးပါပြီဒီရတရားပြုလုပ်ပြီးပြီဆိုတာနဲ့၃ရက်အတွင်းမှာပဲပေါ့နော်ဆရာတို့လက်ရွှင်လက်ပွင့်ပြီးတော့ဝင်ဝင်လာလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဆရာယရိယာလေးတွေကကုသိုလ်ပြုယရိယာလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရတယ်ငွေလည်းဝင်စေတယ်ကုသိုလ်စုပြီးသားလည်းဖြစ်တယ်ဆရာတို့ကုသိုလ်ရင်းလောက်ပါများရင်နတ်ကောင်းတဲ့မြတ်တရားပါကိုယ်စောင့်ရှောက်လာလိမ့်မယ်လမ်းပြလာလိမ့်မယ်မိကောင်းဆွေကောင်းတွေလည်းရရှိလာပါလိမ့်မယ်ဆရာအရေးကြီးရမှာရင်ကဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းညများများရသေးတယ်ငွေလဲဝင်စေပါတယ်အဲ့ဒါကြောင့်မလို့ဒီရတရားပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီရတရားကိုပြုလုပ်ဆောင်ရွက်ပေးပါရတရားလည်းပို့ပြီးတော့အစွမ်းထက်စေပါတယ်เนาะဆရာတို့ဆရာသတင်းတူလေးသတင်းကောင်းလေးပြောစရာရှိပါတယ်ဆယ်လာပိုင်းတစ်လလုံးပေါ့เนาะငွေဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေငွေဝင်ကျန်းခြင်းတဲ့သူတွေအကြောင်းဝယ်ကောင်းခြင်းတဲ့သူတွေဆရာဒီမှာအစွမ်းထက်ငွေဝင်ရတရားလေးလာအဲ့လိုရပါပြီ
ဆယ်လာပိုင်းကစားလုံးဝင်ဝင်ကျန်းနေမဲ့အစွမ်းချက်ယရိယာတွေဆရာစီမှာလာအပ်လို့ရပါပြီ။ဆရာစီမှာယရိယာအပ်ချင်တယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်လို့ရပါတယ်။ဆရာစီမှာဝင်ဝင်ယရိယာအပ်တဲ့သူတွေအကုန်လုံးကိုဆရာကဝင်ဝင်စင်ရဲ့အာမခံပါတယ်။အာမခံပြီးတော့ဆရာကိုယ်တိုင်ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်။ဆရာစီမှာဝင်ဝင်ကျန်းနေတဲ့ယရိယာအပ်တဲ့လူတွေအကုန်လုံးကိုဝင်ဝင်စင်ရဲ့အဆင်ပြေစင်ရဲ့အာမခံပါတယ်။အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်။ဆရာစီမှာယရိယာအပ်ချင်တယ်ဆိုရင်ဆရာရဲ့Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ဒါရိုက်ဆက်သွယ်ပြီးတော့ယရိယာလာအပ်လို့ရပါတယ်။ဝင်ဝင်ကျန်းနေတဲ့အဆောင်တွေလည်းဝယ်လို့ရပါတယ်။နော်အဲဆရာနှစ်ရက်နေတော့ရှောင်ရမယ့်ဟာလေးပြောပြပါမယ်။နှစ်ရက်နေမှာဆရာတို့အမဲရောက်ပါတဲ့ပေါ့နော်။ WhatsApp ပေါ့နော်။အမဲရောက် WhatsApp တွေလုံးဝမဝေ့ပါနဲ့။အမဲရောက်ပါတဲ့အဝတ်စားလေးကိုလုံးဝမဝေ့ပါနဲ့ရှောင်ပါ။နော်။ဆရာတို့နှစ်ရက်နေမှာဒီ coffee တစ်ခွက်နဲ့ကိမ့်မုတ်သုံးချက်ရန်နီယာကိုပြုလုပ်ကြတဲ့ကတ်လူကြတဲ့ခொနီယာသားသမီးအားလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တဘိုးတော်ကြောင့်ရောဆရာရဲ့မြတ်တာတဲ့ကြောင့်ရောပေါ့နော်။ဝေဝင်ချမ်းကြပါလေ။လက်ရွှေလက်ပွင့်ကြပါလေလို့ဆရာဆုတောင်းပေးပါတယ်။အားလုံးပဲကျေးဇူးတင်ပါတယ်။